ဖွဲ့မှာเนาะပြည်သူဘလောက်မှာထောက်ခံပါလေဆိုတဲ့အနေအထားမျိုးကျွန်တော်လိုအပ်တယ်ဆိုတော့နိုင်ငံဥဆောင်တဲ့အဖွဲ့အစည်းမရှိဘူးเนาะဘယ်နဲ့မှစစ်သက်ထောင်နေဆိုလို့ရှိရင်เนาะကျွန်တော်မကြိုက်ဘူးမကြိုက်ဘူးဆိုတော့ဗစ်တိုရီရေးအတွက်အနေအရင်ကြီးအားလုံးမင်္ဂလာပါFreedom of Myanmar channel မှာကြိုဆိုလိုက်ပါတယ်။နေ့စဉ်တတိယသတင်းကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါရစေ။နိုင်ငံရေးဆွေးနွေးအသံသက်ချက်တွေကိုဝင်ရောက်ကြည့်ရှုလေးလာဝေဖန်တောင်းသက်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ရေးကြည့်တာတော့ပြန်ပြောမယ်။ဘုဒ္ဓကောင်ကဒီနေ့သူတက်ထောင်တယ်သူစစ်တက်ထောင်တယ်ပေါ့ဒီတဲ့တက်လာနော်စစ်တက်ထောင်တော့ကျွန်တော်ဘာပြောကျင်လဲဘာမတ်ချက်ပေးကျင်လဲဆိုပြီးသူတွေကနေကြဆောဘယ်ဒီမိုကရေစီစနစ်မှာမဆိုဘယ်ဒီမိုကရေစီနိုင်ငံမှာမဆိုဘယ်ဖက်ဒရယ်ပြည်ထောင်စုမှာမဆိုဘယ်ဖက်ဒရယ်စနစ်မှာမဆိုအစစ်ဖက်အုပ်ချုပ်မှုရဲ့အောက်မှာစစ်တပ်ကရှိရတယ်ကျွန်တော်တို့အားလုံးအစစ်ဖက်စစ်တပ်ကိုဘာကြောင့်မလို့တော်လှန်နေကြလဲအစစ်ဖက်အုပ်ချုပ်မှုရဲ့အောက်မှာစစ်တပ်ကမရှိလို့ကိရင်မျိုးသားတွေတော်လင်းရေးစတင်တော့ကလက်နက်ကင်တော်လင်းမစတင်ခင်တည်းကကိရင်မျိုးသားတွေမှာကိရင်အမျိုးသားအစည်းအုံးဆိုတာရှိတယ်။နော်ကိရင်ကောင်းဆောင်စောပါဦးကြီးကိရင်ကောင်းဆောင်စောပါဦးကြီးကောင်းဆောင်တဲ့ကိရင်အမျိုးသားအစည်းအုံးဒီကိရင်အမျိုးသားတွေရဲ့နိုင်ငံရေးဥဆောင်အဖွဲ့အစည်းကိရင်မျိုးသားအစည်းအုံးကနိုင်ငံရေးနည်းနဲ့ဖြည့်ရှင်းလို့မရလို့လက်နက်ကင်နဲ့နည်းနဲ့ဖြည့်ရှင်းတယ်အဲ့ဒီတော့မှစစ်တပ်ပေါ်လာတယ် KNLA နော် Korean National Liberation Army to KIO no Korean Independence Organization သူ့အမှာ KIA Korean Kitchen Independence Organization no KIO ဆိုတာ Kitchen လွမြောက်ရေးအဖွဲ့အဲ့ဒီအောက်မှာ KIA Kitchen လွမြောက်ရေးတက်မတော့ဆိုတော့ကျွန်တော်ကစစ်တပ်ထောင်နေဆိုတော့အဲ့ဒီစစ်တပ်ကိုဥဆောင်ဥရွက်ပြုမဲ့နိုင်ငံရေးအဖွဲ့စီကဘာမှလဲနိုင်ငံရေးအဖွဲ့အစည်းတစ်ခုရဲ့ဥဆောင်ဥရမှုအောက်မှာမရှိလို့ရှိရင်အဲ့ဒါဒီအာဏာရှင်အဖွဲ့ပဲလက်နက်ကိုင်အာဏာရှင်လက်နက်ကိုင်တော့စိုးတွမ်းတဲ့အဖွဲ့ပဲနိုင်ငံရေးဥဆောင်မှုရှိရတယ်လက်နက်ကိုင်ကျင်တယ်ဆိုတော့ကိုင်ကျင်တိုင်းထောက်ကန်လို့မရဘူးတနက်ကိုင်နေဆိုတော့ကြီးစင်တောင်းဒီလူတယောက်ရဲ့အသက်ချစ်သွားနိုင်နော်တနည်းနဲ့ပြင်သေးတယ်ကြီးစင်တောင်းဒီလူတယောက်ရဲ့အသက်ကိုနှုတ်ယူနိုင်တယ်မိသားစုတစ်ခုရဲ့ဘဝကိုမိသားစုတစ်ခုလုံးကိုဖျက်ဆီးပြစ်နိုင်တယ်ဒါကြောင့်အရင်အဲ့ဒီကြီးတယ်နော်ပေါ့လို့ပေးစားကိုစစ်တပ်ထောင်ကျင်တဲ့ထောက်ထောင်လို့မရဘူးနိုင်ငံရေးဥဆောင်အဖွဲ့အစည်းလို့လေနိုင်ငံရေးဥဆောင်တဲ့အဖွဲ့အစည်းအောက်မှာနိုင်ငံရေးသဘောတရားမူဝါဒတွေအင်းနိုင်ငံရေးဥဆောင်တဲ့အဖွဲ့အစည်းမှာနိုင်ငံရေးသဘောတရားမူဝါဒတွေရှိရတယ်အင်းနိုင်ငံရေးဥဆောင်တဲ့အဖွဲ့အစည်းဆိုတာလည်းပဲလူ3လရောက်လို့စုပြီးတော့မှလူ900ရောက်လို့စုပြီးတော့မှနိုင်ငံရေးဥဆောင်အဖွဲ့အစည်းထောင်လို့မရဘူးဒေတာဆိုင်ရာကြီးတူတဲ့ထောက်ခံမှုလိုအပ်တယ်
ဒေသဆိုင်ရာပြည်သူတွေရဲ့ထောက်ခံမှုဘယ်လိုမျိုးလိုအပ်လဲဆိုအဲ့ဒီလူတွေရဲ့เนาะဒီအဖွဲ့မှာเนาะပြည်သူဘယ်လောက်မှထောက်ခံပါလေဆိုတဲ့အနေအထားမျိုးကျတော့လိုအပ်တယ်ဆိုတော့နိုင်ငံဥဆောင်တဲ့အဖွဲ့အစည်းမရှိဘူးเนาะဘယ်နဲ့မှစစ်သက်ထောင်းနေဆိုလို့ရှိရင်เนาะကျွန်တော်မကြိုက်ဘူးမကြိုက်ဘူးဆိုတော့ဗစ်တိုရီရဲ့အတွက်အနေအရင်ကြီးဗစ်တိုရီရဲ့အတွက်အရင်အနေကြီးအခုနိုင်ငံတကာမှာနော်နိုင်ငံတကာကမြန်မာပြည်ကိုယူကရိန်းလို့ကူညီစေချင်တယ်လူတွေပြောကြဒါကြောင့်မလို့မကူညီမကူညီကြလေဒါကြောင့်မကူညီပေးတာလေဆိုလို့ရှိရင်နိုင်ငံတကာမှာဘာပြောလဲဆိုတော့မြန်မာပြည်မှာတစ်စီတစ်လုံးနဲ့မရှိဘူးလက်နက်ကန်အဖွဲ့တွေကလည်းပဲစီမင်းစီကံတည်တည်ဝှရှိမယ်ဆိုမသိကြဘူးသူတို့တွေကငွေကြေးထောက်ပံ့လိုက်လို့ရှိရင်မြန်မာပြည်မှာလူတက်မှုတွေကြီးထွားလာမယ်လို့ဒီအကြမ်းဖက်စစ်တပ်ရဲ့လော်ဘီတွေကနော်အကြမ်းဖက်စစ်တပ်ကလော်ဘီတွေကိုဒေါ်လာမီလီယံပေါင်းများစွာပြည်ပြည်ငှားတာကမ္ဘာမှာပတ်ပြီးတော့ပြောနေတာအဲ့ဒီလိုမျိုးနော်အဲ့ဒီလိုမျိုးနိုင်ငံတကာမှာနော်ကမ္ဘာမှာမြန်မာပြည်မှာတော်လှန်ရေးဖြစ်နေတာတော့လက်နက်ကင်ဖွဲ့တွေကတော့ပြည်သူတွေကိုအပေါ်မှာတောင်းချင်တယ်တောင်းချင်တာပါလို့ဒါမျိုးကိုဒီအကြမ်းဖက်တွေကကဘာလှည့်ပြီးတော့ပြောနေတဲ့အချိန်မှာကျွန်တော်တို့ကစီးစနစ်တကျနဲ့ပို့လောက်ကြရတယ်စစ်တပ်ဒီအကျင့်စာရိုက်တော့မကောင်းတဲ့စစ်တပ်ပြည်သူကိုနှိပ်စက်တဲ့စစ်တပ်တော့ပြည်သူကိုတော့ပြည်သူကိုတက်ဖြက်ရက်ဆက်ကြမ်းကြုတ်တဲ့စစ်တပ်တော့ဒီမင်းအောင်လည်းအကြမ်းဖက်စစ်တပ်ဒီဒါလို့စစ်တပ်မျိုးဖြစ်တယ်ဆိုပေမဲ့သူတို့မှ institution ရှိတယ်နော်အဲ့တော့ကျွန်တော်အကြမ်းဖက်စစ်တပ်ဒီအကြမ်းဖက်အုပ်ချုပ်မှုအောက်မှာရှိမနေဘူးဒါကြောင့်ကျွန်တော်တော်လိုက်တယ်နော်ကျွန်တော်တို့ဘက်ကတော်လိုက်ရည်စီလဲနိုင်ငံတကာအမြင်မှာရောလက်တွေ့အားဖြင့်ရောတုံတရံရောအနှစ်သာရရောစီးစနစ်ကြနေရမယ်ကိုယ့်ကြောင့်တော်လိုက်ပုံပြတ်တာမဖြစ်စေနဲ့ဟုတ်ပြီတော်လိုင်းရင်မှာဒီຫນွေဥတော်လိုင်းကိုဘယ်သူမှလဝကြီးအပိုင်စီးထားလို့မရဘူးညီသူမဆိုຫນွေဥတော်လိုင်းရင်မှာကိုယ်သဘောနဲ့ကိုယ်စိတ်သဘောနဲ့ဝင်ရောက်ပေါင်းလို့ရတယ်ဝင်ရောက်တော်လိုင်းလို့ရတယ်ကိုယ်နီးစင်ရစုပေါင်းပြီးတော့အသင်းဖွဲ့ဖွဲ့စီလို့ရတယ်ကိုယ်နိုင်ငံရေးမူဝါဒနိုင်ငံရေးလမ်းစဉ်နဲ့တော်လှန်လို့ရတယ်ကျွန်တော်အားလုံးကဘုံရည်တွေကိုတော်လှန်နေကြတာပဲဒီကောမှာဘာမှပြောစရာမရှိဒီမှာတော့စီးနဲ့ကဲနဲ့နိုင်ငံရေးမူနဲ့နိုင်ငံရေးပေါင်းနဲ့ဒါအမျိုးဖြစ်ဖို့လို့မြန်မာပြည်မှာအစစ်အစစ်တော်လှန်ရေးကြတဲ့တော်လှန်အဖွဲ့တော်လှန်အင်အားစုနိုင်ငံရေးဥဆုံးနိုင်ငံမူဟောတာအဖွဲ့အစည်းအရင်ဖွဲ့စည်းတာအရင်ရှိတာတရုတ်ပြည်မှာတရုတ်ပြည်ကွန်မြူနစ်ပါတီဒီနိုင်ငံရေးဥဆောင်အဖွဲ့အစည်းနော်ဆိုရှယ်ဒီမိုကရက်တစ်ဝါဒနဲ့နော်ဆိုရှယ်ဒီမိုကရက်တစ်ဆိုတဲ့မူဝါဒနဲ့နော်ဒီကွန်မြူနစ်ဝါဒနဲ့တရုတ်ပြည်ကိုနိုင်ငံရေးဥဆောင်မယ်အဲ့ဒီဘက်ကိုပြည်သူတော်လှန်ရေးဆင်နွှဲတယ်အဲ့တော့မပြည်သူလူမျိုးကြီးတက်မှာတော့ဖွဲ့စည်းတယ်နိုင်ငံရေးဥဆောင်ဖွဲ့စည်းကကွန်မြူနစ်ပါတီနော်လက်နက်ကိုင်ဖွဲ့စည်းကပြည်သူလူမျိုးကြီးတက်မှာထို့အတူပဲကချင်မှာဆိုလို့ရှိရင်လည်းကချင် KIO ဆိုတဲ့ Kachin Independence Organization ဒါကနိုင်ငံရေးဥဆောင်ဖွဲ့စည်းအဲ့ဒီတော့ကျွန်တော်တို့ကဘုန်းကစစ်တပ်ထောင်းနေဆိုတော့ဘဒုကနိုင်ငံဥဆောင်ပါလေဒါအရင်ရင်ကြည့်တယ်ပြီးတော့ဖြစ်လာတယ်အရင်ရင်ကြည့်တယ်ပြီးတော့ဖြစ်လာတယ်စစ်တပ်ပဲထောင်းတာဆိုတာဒါကတော်လည်းအတွက်အရင်အနေနဲ့ကြည့်ရတော့နိုင်ငံရေးဥဆောင်အဖွဲ့အစည်းတည်းရလိုအပ်တယ်အကင်၍ကျွန်တော်တို့ကအခုလက်ရှိမာကြီးရဲ့တော်လိုင်းဥဆောင်အဖွဲ့အစည်းတည်း NUCC နော် NUCC တည်းမြန်မာပြည်မှာတော်လိုင်းဥဆောင်အဖွဲ့အစည်းဘာကြောင့်လဲဆိုတော့တိုင်းရင်းသားတွေအားလုံးပါဝင်ထားတဲ့အဖွဲ့အစည်းဖြစ်လို့တော်လိုင်းဥဆောင်အဖွဲ့အစည်းတည်း NUCCဒါကကျွန်တော်ဒီတော်လှန်ရေးရဲ့နိုင်ငံရေးဆိုင်ရာ
နော်ဘူဝါဒကနေလမ်းစဉ်ကို NUCC ကချမှတ်တယ်။အဲ့ဒီနဲ့ဘူဝါဒကနေလမ်းစဉ်ကြီးချမှတ်နေတဲ့ NUCC ရဲ့နိုင်ငံရေးဘူဝါဒအောက်မှာ NUG ဆိုတဲ့အစိုးရအဖွဲ့ရှိတယ်။အဲ့ဒီ NUG အစိုးရအဖွဲ့ရဲ့အောက်မှာကကွေးဝန်ကြီးဌာနကကွေးဝန်ကြီးဌာနအောက်မှာ PDF ဒါမျိုးတွေသွားတာ။ဆိုတော့ဘုန်းကားကဘယ်အစ်စ်ပြင်ရစရဲ့လက်အောက်ပါဆိုတော့ကျွန်တော်ကပြဿနာမရှိဘူးအကယ်၍ KIO ရဲ့အောက်မှာ KIO ရဲ့နိုင်ငံဥပဒေအောက်မှာသွားမယ်ဆိုလည်းပဲအဆင်ပြေတယ်ဒါမှမဟုတ် NUCC ရဲ့အောက်မှာဆိုလည်းအဆင်ပြေတယ်အကယ်၍ရဲ့နိုင်ငံဥပဒေအောက်မှာဆိုလည်းအဆင်ပြေတယ်ဒါမှမဟုတ်ပဲနဲ့ကိုယ့်ရဲ့နိုင်ငံဥပဒေအဖွဲ့အစည်းတစ်ခုကိုနော်လွတ်ပြီးတော့မှနော်လို့ပြီးတော့မှဘယ်နိုင်ငံမူဝါဒနဲ့တွားမယ်ဆိုတာမျိုးဒါကကျွန်တော်ရှိရတယ်။နော်ဆိုင်ရွက်ကြည့်ရကောက်ထောက်တော့ထပြီးတော့မှဖက်ပြီးတော့မှဟာကျွန်တော်တို့တောင်းလင်းဆင်နွှဲမယ်။နော် NUG ကိုကျွန်တော်လက်ခံပါတယ်။ဒါမျိုးမရဘူး။ဒါခလိကစားနေတာပေါ့ဘူး။နော်မမိမြတ်ထပြီးတော့မှမမိစိတ်ကြိမ်းကြမမိသဘောကြနော်စစ်တပ်ထထောင်နေဆိုတော့နိုင်ငံကြီးချက်မကြည့်တာပဲ။တော့တုံလင်းရဲ့တွက်လည်းအရင်အနေကြည့်တယ်။တော့ဒါကိုစဉ်းစားကြောင်းတော့လေးနဲ့နဲ့ကျွန်တော်ပြောလို့ရတယ်။ဆိုတော့တော့တုံလင်းနေတာကစစ်တပ်ကအရက်ပြတ်အုပ်ချုပ်မှုအောက်မှာရှိလို့တုံလင်းနေတာ။အဲ့ဒီတုံလင်းနေတဲ့စစ်တပ်ရဲ့သဘောတဘာကိုမလိုက်ကြပါနဲ့။ဒါကိုကျွန်တော်ပြောလို့ရတယ်။ဆိုတော့တောင်းလင်းလောက်ကြမယ်ဆိုလို့ရှိရင်နိုင်ငံရေးသဘောတရားနိုင်ငံရေးလမ်းညွန်အေးနိုင်ငံရေးသဘောတရားနိုင်ငံရေးလမ်းညွန်ကိုအခြေခံထားတဲ့နိုင်ငံရေးအဖွဲ့အစည်းလို့လဲ။တော့အဲ့ဒီနိုင်ငံရေးအဖွဲ့အစည်းသည်နိုင်ငံရေးအဖွဲ့အစည်းသည်ကျွန်တော်လက်နဲ့မကင်နဲ့တောင်းလင်းလုံးမလားလက်နဲ့ကင်တောင်းလင်းလုံးမလားဆုံးဖြတ်။တော့အခုမှအဲ့ဒါကြီးလည်းအဲ့ဒီအားကြီးကျွန်တော်တွေ့ရအောင်ဘယ်တော်လည်းရဲ့အဖွဲ့အစည်းကဒါကိုဥဆောင်လာတယ်အဲ့ဒီတော်လည်းအဖွဲ့အစည်းဥဆောင်နေဘာတူလဲဥက္ကဋ္ဌကဘာတူလဲအတွင်းမှုကဘာတူလဲဒီအဖွဲ့မှာဘာတူလေးပါလဲအဲ့လိုမျိုးနိုင်ငံရေးဥဆောင်အဖွဲ့အစည်းရှိပဲနဲ့မှာလက်နက်ကင်ရဲ့ဆိုလို့ကျွန်တော်ဓမြအဖွဲ့ဖြစ်ပါမယ်တော့ဒါကိုရှင်းရှင်းလင်းလင်းကျွန်တော်ပြောချင်တယ်ဘယ်လောက်ပါလဲ